နားဆင်သူများအားလုံးပဲမင်္ဂလာပါစိတ်လှရှားစရာသတင်းကောင်းလေးတစ်ခုရှိပါတယ်ဘဝကတခါတလေပင်ပန်းနှွေးနေစရာတွေနဲ့ပြည့်နေနေတတ်ပါတယ်အဲဒီလိုအချိန်မျိုးမှာအသက်ရှူချပြီးကိုယ်စိတ်ကိုပြန်လည်သုံးသပ်ဖို့လုံခြုံတဲ့နေရာလေးတစ်ခုလူတိုင်းလိုအပ်ပါတယ်ဒါကြောင့် The Mental Haven စိတ်နာခွန်ရရဲ့ pocket အသစ်ဆက်ဆက်လေးဖြစ်တဲ့ Healing Conversations with the Mental Haven စိတ်နာခွန်ရပူဇော်ခြင်းစကားဝိုင်းများကိုမိတ်ဆက်ပေးလိုက်ရပါတယ်ဒါဟာပညာရှင်ဆန်တဲ့ပြောဆိုချက်တွေမကပဲရိုးသားပွင့်လင်းတဲ့ကိုယ်ပိုင်အတွေ့အကြုံတွေကိုပါရင်းနှီးပွင့်လင်းစွာဝေမျှသွားမယ့်အစီအစဉ်လေးပါစိတ်ပိုင်းဆိုင်ရာကျန်းမာရေးရာသီအလိုက်ပြောင်းလဲတတ်တဲ့စိတ်အခြေအနေတွေနဲ့ခုခေတ်မှာအရေးကြီးတဲ့စိတ်ကျန်းမာရေးအကြောင်းအရာတွေကိုအတူတူဆွေးနွေးသားကြမှာဖြစ်ပါတယ်တင်စီနှလုံးသားအတွက်နှွေးထွေးတဲ့ကော်ဖီတစ်ခွက်လိုခံစားရစေမယ့်အစီအစဉ်လေးပါရိုးသားတဲ့စကားဝိုင်းလေးတွေကနေတဆင့်အတူတူကုစားသွားကြရအောင်မကြခင်မှာတင်ဆက်ပြီးတော့မှမို့စမြော်ပေးကြပါဦး